မြန်မာငွေ3,200စုံစုံလေးနဲ့လည်းရရှိမယ် Pet Friendly Condo အမျိုးအစားလည်းဖြစ်မယ် Low Rise Condo အမျိုးအစားလည်းထပ်ပြီးတော့ဖြစ်အောင်မယ်ဒီကြားထဲမှာဝှေ့ဌာနီစေးရုံကြီးရဲ့အနောက်လမ်းထဲမှာပဲရှိတာဖြစ်တဲ့အတွက်အရန်မိုက်တဲ့ Condo တစ်လုံးကိုပြောပြပေးချင်ပါတယ်ဒီ Condo လေးကတော့ Cozy လက်ဖောင်107ပဲဖြစ်ပါတယ်အားလုံးကျွန်တော်နဲ့လိုက်ကြည့်ပေးပါအောင်ဒီ unit လေးကတော့23 square meter ရှိတဲ့ studio type unit လေးပဲဖြစ်ပါတယ်ဒီခန်းလေးကိုစပြီးဝင်လိုက်တာနဲ့ kitchen counter လေးကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ kitchen counter က separate လုပ်ချင်တယ်ဆိုရင်လည်းကိုယ့်ဘာသာကို separate လုပ်လို့ရအောင်မှာဖြစ်ပါတယ်ပြီးရနဲ့ကျွန်တော်တို့ living area လေးကိုတွေ့ရမှာဖြစ်ပါတယ် living area ကတော့တကယ်ကိုမှကြဲကြဲဝန်းဝန်းတက်တောင့်တက်တာလေးဖြစ်နေမှာပါနောက်တစ်ခုကသူ့ရဲ့အားသာချက်ကဒီမြင်တွေ့ရတဲ့တော်တော်များများ furniture ပါဝင်အောင်မှာဖြစ်ပါတယ်ဒီ unit လေးရဲ့နောက်ထပ်အားသာချက်က studio type ဆိုပေမဲ့လည်းသူက separate door လေးလုပ်ပေးထားတာဖြစ်တဲ့အတွက်ကိုယ့်ရဲ့အိတ်ခန်းကိုတီးတီးတန့်တန့်လေးနေလို့ရမှာဖြစ်ပါတယ် studio type အိတ်ခန်းလေးပဲဖြစ်ပါတယ်ဒီအိတ်ခန်းလေးကလည်းတကယ်ကိုကြဲကြဲဝန်းဝန်းလေးနဲ့တက်တောင့်တက်တာလေးဖြစ်စေတယ်နောက်တစ်ခုကိုစီဖြစ်တဲ့အချက်ကဒီ balcony လေးပါဝင်တာဖြစ်တဲ့အတွက်အလင်းရောင်ကောင်းကောင်းကိုလည်းကိုယ့်ရဲ့အိတ်ခန်းမှာရရှိအောင်မှာဖြစ်ပါတယ်တို့ကွန်ဒိုတော်တော်များများမှာတွေ့ရတယ်ပေါ့နော်ဒီရေချိုးခန်းအိမ်တာသေးပြီးတော့ကျင်းတာဒီကွန်ဒိုရဲ့အားသာချက်ကတော့ဒီရေချိုးခန်းအိမ်တာကကြဲကြဲဝန်းဝန်းနဲ့ဒါအသုံးပြုလို့ရမှာဖြစ်ပါတယ်ဒီခန်းလေးကတော့26 square meter ရှိတဲ့ one bedroom အခန်းလေးပဲဖြစ်ပါတယ်ဒီခန်းလေးကိုဝင်လိုက်တာနဲ့ဝင်ချင်းမှာပဲ living area ကိုရောက်ရှိမှာဖြစ်ပါတယ်ဒီခန်းလေးက living room ကလည်းကြဲကြဲဝန်းဝန်းဖြစ်မယ် dining area လေးလည်းပါဝင်တာဖြစ်တဲ့အတွက်ပို့ပြီးတော့တက်တောင့်တက်တာဖြစ်တဲ့ကိုစီဖြစ်တယ်နောက်တစ်ခုက dining area လေးပါဝင်တဲ့အတွက်ပေါ့နော်ထမင်းစားရတာလည်းပြီးတော့အဆင်ပြေစေမှာဖြစ်ပါတယ်one bedroom အခန်းဖြစ်တဲ့အတွက်သူက separate door လေးလည်းပါမယ်နောက်ထပ်အားသာချက်တစ်ခုကလည်း separate kitchen လေးလည်းထပ်ပြီးတော့ပါဝင်မှာဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာတွေအကြိုက်ဖြစ်စေမှာဖြစ်ပါတယ် separate kitchen လေးပါဝင်တဲ့အတွက်ဟင်းချက်တဲ့အခါမှာလည်းအနံ့ဆိုးဝင်တာတွေဟင်းနဲ့ထွက်တာတွေကိုလည်းကျွန်တော်တို့ကာကွယ်ပေးမှာဖြစ်ပါတယ်နောက်ထပ်တစ်ခုတော်တော်လေးကိုအားသာတာတစ်ခုကသူကstudio type အခန်းလေးလိုမျိုးအိတ်ခန်းထဲမှာအိမ်သာရီချိုးခန်းကိုထည့်ပေးထားတာမဟုတ်ဘဲနဲ့အိမ်သာရီချိုးခန်းကိုလည်းတီးတန့် separate လုပ်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာတွေရဲ့အကြိုက်ဖြစ်တဲ့ layout plan လေးဖြစ်ပါတယ်ဒီ unit လေးကတော့34 square meter ရှိတဲ့ one bed plus အခန်းလေးပဲဖြစ်ပါတယ်အခန်းလေးတဲကိုဝင်လိုက်ပြီဆိုတာနဲ့ dining area ကိုရောက်ရှိမှာဖြစ်ပါတယ် dining area က living room နဲ့ဆက်ပြီးတော့လုပ်ပေးထားတာဖြစ်ပါတယ်အခန်းလေးရဲ့နောက်ထပ်အားသာချက်တစ်ခုကဒီဘက်မှာ single room အခန်းလေးတီးတန့်ပါဝင်နေတာဖြစ်ပါတယ်အဲ့ဒီအတွက်ပေါ့နော် one bed plus တာဆိုတဲ့ two bed အနေနဲ့လည်းကျွန်တော်တို့သုံးလို့ရအောင်မှာဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်တော့ separate kitchen လေးလုပ်ပေးထားတာဖြစ်ပါတယ်ကျွန်တော်တို့မြန်မာတွေရဲ့အကြိုက်ပေါ့နော်မြန်မာတွေကတော့ဒါဟင်းချက်တယ်အနံ့သက်ထွက်တယ်ဆိုလို့ရှိရင်အနံ့နံမှာစိုးတဲ့သူတွေအများကြီးရှိတယ်အဲ့လိုလူတွေကဒီလို separate kitchen လေးပါတဲ့အတွက်လုံးဝကိုအဆင်ပြေစေမယ့်အခန်းလေးဖြစ်ပါတယ်ဒီဘက်မှာဆိုရင်အိတ်ခမ်းပေါ့နော်အိတ်ခမ်းဆိုရင်ကျွန်တော်တို့ master room လို့တော့သုံးလို့ရတယ်ဘာဖြစ်လို့ဆိုတော့ဒီအိတ်ခမ်းကနေပြီးတော့ဒီဘက် marble room လေးကိုလည်းအသုံးပြုလို့ရမှာဖြစ်ပါတယ်အိတ်ခမ်းအနေနဲ့ကလည်းလုံးဝအလင်းရောင်ကောင်းကောင်းရပြီးတော့တက်တောင့်တက်တာဖြစ်စေမဲ့ကိုစီအခန်းလေးပဲဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်တော့ဘက်သွန်းတစ်ခန်းပါဝင်မှာဖြစ်ပါတယ်ရေချိုးခန်းအိမ်သာကိုဒီဘက်ကခန်းကလည်းအသုံးပြုလို့ရမယ်ဟိုဘက်က single room ကလည်းအသုံးပြုလို့ရအောင်အပေါက်နှစ်ပေါက်ဖောက်ပေးထားအောင်ပါလည်းဖြစ်ပါတယ်ဒီကွန်ဒိုလေးက low rise ကွန်ဒိုအမျိုးအစားဖြစ်ပြီးတော့ bearing A bearing B ဆိုပြီးတော့ bearing နှစ်ခုပါဝင်မှာဖြစ်ပါတယ် bearing B မှာဆိုလို့ရှိရင်ဒါ pet friendly ဖြစ်တဲ့အတွက်ပေါ့နော်အငှားအတွက် invest လုပ်ချင်တဲ့သူတွေအတွက်ကလည်းလုံးဝ rental တမန်အရန်ကိုကောင်းစီမှာဖြစ်ပါတယ်ဘန်ကောက်မှာကအငှားအတွက်ကပေါ့နော် pet friendly ကွန်ဒိုတွေကအရန်ရှာတယ်အဲ့အတွက်ဒီကွန်ဒိုရဲ့အားသာချက်ကလည်း pet friendly တစ်ခုဖြစ်တဲ့အတွက်အငှားပို့ပြီးတော့တွက်စီမှာဖြစ်ပါတယ်low rise condo မျိုးစားလေးဖြစ်ပေမဲ့လည်း facility အပြည့်အဝပါဝင်အောင်ပါ facility အနေနဲ့ဆိုလို့ရှိရင်လည်းမိသားစုတွေအပန်းဖြေလို့ရမယ် swimming pool အားကစားလုပ်တဲ့လူတွေအတွက်ကလည်း fitness center co-working space တွေ free shelter service တွေ garden area ကပ်ပါကင်တွေကလည်းထပ်ပြီးတော့ပါဝင်အောင်မှာဖြစ်ပါတယ်ကိုစီလက်ပေါင်107အခန်းလေးကမြန်မာငွေနဲ့တွက်မယ်ဆိုရင်3,200စွန်းစွန်းလေးကနေစပြီးတော့ဝယ်ယူရရှိမှာဖြစ်တဲ့အပြင်ကိုသူ့ရဲ့နေရာကလည်းအရန်ကိုကောင်းတယ်ဒီလမ်းထိပ်မှာဆိုလို့ရှင်ဒါဝိထာနီဆေးရုံကြီးရှိတယ်ပေါ့နော်အဲ့တော့ဘာအားတာလဲဆိုရင်ဒီဆေးရုံမှာ medical check up ပဲလို့ဆေးလာကူတဲ့လူကြီးသူမတွေကလည်းကိုယ့်အိမ်ကိုယ့်ရာလေးနဲ့ဒါတက်တောင့်တတလေးဆေးလာကူလို့ရအောင်မှလည်းဖြစ်တယ်နောက်တစ်ခုကဒီဘက်မှာဆိုလို့ရှိရင် Bandit University ဆိုလို့ရှိရင်လည်း10မိနစ်တာ
တာလောက်လမ်းလျှောက်တဲ့ walking distance အတွင်းမှာပဲရှိတယ်ဟိုဘက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ Assumption University နဲ့ကလည်းတော်တော်နီးနီးကပ်ကပ်မှာရှိတယ် The Mall Bankapi လို့တကယ်ကိုနာမည်ကြီးမော်တစ်ခုနဲ့အနီးဆက်ဆုံးမှာလည်းရှိမယ် Bankapi What market ကြီးတွေကလည်းနီးနီးကပ်ကပ်မှာပဲတည်ရှိနေတာဖြစ်တယ်နောက်တစ်ခုကသူ့ရဲ့အားသာချက်ကပေါ့နော်ဒီလမ်းထိပ်မှာဆိုလို့ရှိရင်ကျွန်တော်တို့ MRT အဝါ line နဲ့လည်းနီးတယ်လမ်းထိပ်ကိုထွက်လိုက်တာနဲ့လည်း bus ကား gate တွေကိုလည်းရောက်မယ်နီးနီးဆက်ဆက် area လေးတွေကိုတွားကျင်တယ်ဆိုလို့ရှိရင်လည်းဒီ condo မှာ free shuttle bus ကလည်းအမြဲတမ်းရှိနေပေးမှာဖြစ်ပါတယ်အခုလိုမျိုး rental ကြီးကောင်းပြီးတော့ investor တွေစိတ်ဝင်စားလွန်းတဲ့ကိုစီလက်ဖောင်107အခန်းလေးတွေကို rondo ပဲလုပ်ချင်ချင်းစိတ်ဝင်စားလို့ဝယ်ယူအားပေးချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ Mega Property Bangkok နဲ့အချိန်မျိုးဆက်သွယ်မေးမြန်းစုံစမ်းနိုင်ပါတယ်ခင်ဗျာ